ဒီနေ့ကျွန်တော်တို့ရဲ့ပူစီကိုမြဝေမှုကိုယုံကြည်တဲ့အတွက်အရာအားလုံးကိုပူစီကအကောင်းဆုံးစူးစမ်းထားပါတယ်။အရေးအသွေးမြင့်မားတဲ့ပစ္စည်းတွေအသုံးပြုထားလို့တင့်အနေနဲ့အကောင်းဆုံးတွေကိုဝေမျှပေးနိုင်ပါတယ်။စေတနာအရင်းခံတဲ့ပြုလုပ်ထားတဲ့ပူစီ Baking for Goodness